မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ23ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိလိုင်းတို16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့သတင်းတွေတဲမှာတော့စစ်တပ်အနေနဲ့နိုင်ငံရေးကမထွက်မချင်းတွဲဆောင်ဆွေးနွေးဖို့မလိုဘူးလို့ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသလက်နက်ကိုင်အဖွဲ့အစည်း၃ဖွဲ့ဖြစ်တဲ့ KNU, CNF, ABSDF တို့ကအောက်တိုဘာလ12ရက်နေ့မှာပူးတွဲကြေညာချက်ထုတ်ပြန်ပါတယ်။ရှမ်းကရင်နီနယ်စပ်မိုးပြင်းမြို့ပေါ်မှာတိုက်ပွဲဖြစ်ပွားပြီးတဲ့နောက်မြို့တွင်းကအိမ်တွေ၃ရက်ကြာအောင်မီးလောင်နေတယ်လို့ဒေသခံတွေကပြောပါတယ်။တရင်လွားတွေတဲမှာတော့ပြင်ပထောက်ပတ်မှုတွေကျဆင်းသွားတဲ့ရခိုင်စစ်ဘေးရှောင်တွေမှာဘလို့မျိုးအခက်အခဲတွေနဲ့ကြုံတွေ့နေရပါသလဲ။ခရီးနီစစ်ဘေးရှောင်တချို့ခိုးလုံနေတဲ့ရှမ်းပြည်နယ်ဖဲခုံကလသားအရွယ်ကလေးတွေအပါအဝင်ကူးဆက်ဖြစ်ပွားနေတဲ့အရေးပြားယောဂအကြောင်းသတင်းပေးပို့ချက်နဲ့စစ်ကောင်စီလက်အောက်ခံလယ်သမားဦးဆောင်အဖွဲ့ကအခြေခံစပားရည်ညွှန်းစည်းတက်မှတ်လိုက်တာဟာတောင်သူလယ်သမားတွေအတွက်ဘလို့အခက်အခဲတွေဖြစ်လာစေတယ်လဲဆိုတာတွေကိုတင်ဆက်ထားပါရယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။စစ်တပ်အနေနဲ့နိုင်ငံရေးကမထွက်မချင်းတွေ့ဆုံဆွေးနွေးဖို့မရှိဘူးလို့ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့တဲ့တိုင်းဒေသနဲ့ကန်အဖွဲ့အစည်း၃ဖွဲ့ဖြစ်တဲ့ KNU, CNF နဲ့ ABSDF တို့ကအောက်တိုဘာ12ရက်နေ့မှာပူးတွဲကြေညာချက်ထုတ်ပြန်လိုက်ပါတယ်စစ်ကောင်စီကဥဆောင်ကျင်းပမဲ့တနင်္ဂနွေလုံးပြစ်ခတ်တိုက်ခိုက်မှုရက်စဲရေးသဘောတူစာချုပ် NCA ရှင်းနှစ်ပြည့်အခမ်းအနားပေါ်ကရင်မျိုးသားစည်းရုံး KNU ချင်းမျိုးသားတပ်ဦး CNFမြန်မာနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တို့ကပူးတွဲတဘောထားထုတ်ပြန်စဉ်ထည့်တွင်ပြောဆိုခဲ့တာပါဒီအဖွဲ့၃ဖွဲ့ကအာဏာသိမ်းမှုဟာ NCA ခြေခံမှုနဲ့ရည်ရွယ်ချက်တွေကိုဖျက်ဆီးခြင်းတာဖြစ်တယ်လို့2008ဖွဲ့စည်းပုံခြေခံဥပဒေကိုလည်းပြက်ပြက်စီတဲ့အတွက် NCA ကိုခြေခံထားတဲ့လုပ်ငန်းစဉ်တွေနဲ့ဆွေးနွေးပွဲလမ်းကြောင်းတွေရပ်တန့်သွားတာလို့ဆိုပါတယ်ဒါ့အပြင်ရက်သားပြည်သူတွေပြစ်မှတ်ထားတဲ့တိုက်ခိုက်မှုတွေလှုပ်ဆောင်နေတဲ့စစ်ကောင်စီရဲ့လှုပ်ရက်တွေကြောင့် NCA စာချုပ်ပြက်ပြင်မှုကိုပုံမခိုင်မာစေပြီးစစ်တပ်ကငြင်းချမ်းစွာညှိနှိုင်းအပြေရှာချင်းနီလန်းကိုဆွန့်လွတ်လိုက်ကြောင်းပေါ်လွင်စေတယ်လို့ပူးတွဲကြေညာချက်မှာဖော်ပြထားပါတယ်ရှမ်းကရင်နီပြည်နယ်ဆက်မိုးပြင်းမြို့ပေါ်မှာပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့ကစပြီး12ရက်နေ့အထိ3ရက်ဆက်တိုက်နေအိမ်တွေမိလောင်နေတယ်လို့ဒေသခံတွေကပြောပါတယ်အောက်တိုဘာလ9ရက်နေ့မနက်6နာရီကစလို့8နာရီအထိမိုးပြင်းမြို့ပေါ်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီနေ့မှာပဲအိမ်တွေမီးလောင်နေတာကိုတွေ့ရတယ်လို့မိုးပြင်းဒေသခံတယောက်ကပြောပါတယ်အိမ်မီးလောင်တဲ့နေရာရက်ွက်ကိုတော့အတိအကျခမန်းလို့မရဘူးလို့သူကဆိုပါတယ်လက်ရှိစစ်ရေးအခြေအနေအရမီးလောင်နေရတဲ့အကြောင်းရင်းကိုလည်းမသိရသေးဘူးလို့အဲ့ဒီဒေသခံကပြောပါတယ်အောက်တိုဘာလ12ရက်နေ့မှာတော့တိုက်ပွဲဖြစ်ပွားတာမျိုးမရှိပဲညဝိုင်းရက်ွက်အတွင်းကနေအိမ်တချို့ကိုစစ်တပ်ကမီးရှို့ဖျက်ဆီးနေတယ်လို့လည်းမိုးပြင်း PDF ကထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်ကဒေသခံတွေရဲ့နေအိမ်တွေကိုမီးရှို့နေတာဖြစ်ပြီးပြည်သူတွေအနေနဲ့တတိရှိရှိနဲ့သွာလာနေထိုင်ဖို့မိုးပြင်း PDF ရဲ့သတင်းပြန်ကြားရေးတာဝန်ရှိသူကပြောဆိုထားပါတယ်မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းတဲ့နှစ်ခွဲကျော်ကာလအတွင်းလက်နက်ကင်ပဋိပက္ခကြောင့်နေရဲဆွန့်ခွာထွက်ပြေးသိမ်းရှောင်နေရတူတိတ္တမခုနှစ်တန်းနီးပါးအထိရှိလာတယ်လို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNO ချာကအောက်တိုဘာ12ရက်နေ့ကထုတ်ပြန်ပါတယ် UNO ချာဆိုရလူရေတိတ္တမခုနှစ်တန်းနီးပါးဟာ2021ခုနှစ်ဖေဖော်ဝါရီလအာဏာသိမ်းမှုအပြီးဖြစ်ပေါ်လာခဲ့တဲ့ပြည်ပက္ခနဲ့မလုံခြုံမှုတွေကြောင့်နေရဲဆွန့်ခွာထွက်ပြေးနေကြတူဖြစ်ပြီးရှိရင်ဆိုင်နေရဆွန့်ခွာနေရသူတိတမ3တန်းနဲ့ပေါင်းလိုက်ရင်နိုင်ငံတဝန်းလုံးမှာနေရဆွန့်ခွာနေရသူ2တန်းနှီးပါအထိရှိလာတယ်လို့ဆိုပါတယ်စက်တင်ဘာလနောက်ဆုံးပတ်အတွင်းနိုင်ငံအရှိတောင်ဘက်မှာလူဦးရေ 4,800 နှီးပါအိုးမဲ့အိမ်မဲ့ဖြစ်ခဲ့ရပြီးနိုင်ငံအနောက်မြောက်ဘက်ရှိစကိုင်းနဲ့မကွေးတိုင်းဒေသကြီးတို့တွေမှာလက်နက်ကင်တိုက်ပွဲတွေကြောင့်လူဦးရေ 13,000 နှီးပါနေရဆွန့်ခွာထွက်ပြေးနေရတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်
တနင်္သာရီတိုင်းဒေသကြီးရေဖြူမြို့နယ်ကံပောင်းမြို့မှာဖွင့်လှစ်ထားတဲ့ပုဂ္ဂလိကဗန်လုပ်ငန်းအလုံးရပ်နာသွားတာကြောင့်ငွေသွင်းငွေလွှဲတာနဲ့စီးပွားရေးလုပ်ငန်းတွေအတွက်အခက်ကြုံနေရတယ်လို့ဒေသခံတွေကတန်လွင်တိုင်းကိုပြောပါတယ်ကံပောင်းဒေသမှာတမဝါယမဗန်နဲ့ကပ္ပရနာဗန်တို့ရှိနေတာဖြစ်ပြီးအဲ့ဒီထဲမှာတမဝါယမဗန်ကစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိတ်သွားခဲ့တယ်လို့နောက်ဆုံးကြန့်ရှိနေတဲ့ကပ္ပရနာဗန်ကလည်းပြီးခဲ့တဲ့အောက်တိုဘာလ9ရက်နေ့မှာလုပ်ငန်းရပ်နာလိုက်တာဖြစ်ပါတယ်ကပ္ပရနာဗန်ကလုံခြုံရေးစိုးရိမ်ရတဲ့အခြေအနေကြောင့်လုပ်ငန်းပိတ်သိမ်းသွားတာလို့ဒေသခံတွေကပြောဆိုထားပေမဲ့တန်လွင်တိုင်းအနေနဲ့ဗန်တာဝန်ရှိသူတွေကိုမေးမြန်းနေစေဖြစ်ပါတယ်ပုဂ္ဂလိကဗန်လုပ်ငန်းတွေရပ်နာသွားတာကြောင့်စီးပွားရေးကျန်းမာရေးနဲ့လူမှုရေးလုပ်ငန်းတွေအပြင်ငွေသွင်းငွေလွှဲဖို့အခက်အခဲမျိုးစုံဖြစ်ပေါ်နေတယ်လို့ဒေသခံတွေကဆိုပါတယ်ဗန်လုပ်ငန်းတွေရပ်နာသွားတဲ့အတွက် KPay, WavePay, CBPay တွေကနေတဆင့်ငွေလွှဲတွေကိုလုပ်နေရပေမဲ့ငွေပမာဏအများပြားလွှဲပြောင်းလို့မရတာကြောင့်အခက်ကြုံနေကြရတာဖြစ်ပါတယ်။ဒါ့အပြင်ငွေပမာဏအများပြားကိုတော့ကလိန်အောင်မြို့အထိသွားရောက်ပြီးတော့ငွေလွှဲနေရပေမဲ့လမ်းခီးမှာခိုးဆူလူရဲ့သူတွေရဲ့ရန်ကိုလည်းစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ရခိုင်ပြည်နယ်တဲကစစ်ပေးဆောင်စခန်းတွေမှာတော့ပြင်ပကထောက်ပံ့ကူညီမှုတွေမရလို့စားတောက်နေထိုင်ရေးအပိုင်းမှာအရန်ကိုအခက်ခဲနဲ့ကြုံနေကြရပြီးရဲခါရီပြက်လက်ကအငတ်ဘေးနဲ့ရင်ဆိုင်နေရတဲ့သူတွေတောင်မှရှိနေတယ်လို့ကာယကံရှင်စစ်ပေးဆောင်တွေကပြောကြပါရယ်။နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါရယ်။ကမ္ဘာစာနယ်ရိက္ခာအစီအစဉ် WFP ကလစဉ်ထောက်ပံ့ငွေကြေးတဦးကိုကျပ်3,300ပဲရရှိတဲ့အတွက်ဆန်တစ်ခုပဲဝေယူစားတောင်းနိုင်တယ်လို့ရသေးတောင်မြို့ဓမ္မယုံစီပီရှောင်းစခန်းကမဆန်းဆန်းတို့ကပြောပါရစေ။ဆန်းဆန်းတဲ့မမငယ်ဖေးအခုဒါမှမသိတော့လည်းပို့ဆောင်နဲ့။ငယ်ငယ်တော့မသိ WFP ကလူတယောက်ကိုဆုံးဆုံးဆုံးထုတ်ပြပါရဲ့။အဲ့တော့ WFP သားကိုဆန်ဝစ်လိုက်တယ်။ဒါကရပေးထားမှရှိတဲ့ဘူးဆိုပေရပေးရပေးစောငယ်ရတော့အလားတူပဲမြောက်ဦးမျိုးကမြို့ဦးကောင်းစစ်ပေးဆောင်စခန်းမှာလဲအခုနှစ်အစောပိုင်းကတည်းက WFP ရဲ့လစဉ်ထောက်ပံ့ကြေးကလွှဲရင်ဘဲအဖွဲ့အစည်းကမှတစုံတရာထောက်ပံ့ကူညီတာမရှိတာကြောင့်ဖြစ်သလိုစားတောက်နေထိုင်နေကြရတယ်လို့စခန်းတာဝန်ခံဦးမမောင်သိန်းကပြောဆိုပါရယ် Proper ဆိုလို့စားတောက်နေတာမဖုံးလုံးမဖုံးလုံးလဲဒါပဲပြန်ပွဲလဲအလူချန်တီကလဲတော့အခုဆိုကနေ့တော့ဒီကုမာရာပဟာဆန်ငယ်တဲ့ရှင်းတော်လို့တော့ရပါမမေအောင်တော့ကံဖယ်လို့စနေရတယ်လေအလုံးတီတော့ကလုံးပြားကလုံးပဲတည်းမကြတော့ကမလို့ရမလို့ရအလုံးခါချတော့ကိုဒါအပြင်ကြောက်တော်မျိုးနေကညောင်ရှောင်းစီပြီးရှောင်းစခန်းမှာလေအလုံးအကန်ရှားပါမုံကြောင်းဇာဝဲနေရေမဖို့လုံးဖြစ်နေကြရပြီအကြွေးတွေပက်လေဝိုင်းနေတယ်လို့အဲ့ဒီစခန်းမှာနေထိုင်တဲ့ဒေါ်တန်းမေကပြောပါရယ်哎拉住你呗不行啊都哭我们拉住你你叫我哭哭的呀不行。哎来了这么明啊。没事不行没事了比较不错你还咋不行啊哭着碰啊看到我们听你还咋的。那不错当不不行你呀你呀哭我的家等我的妈妈你呀不好的。你说哭嘛不好的你呀带什么不拉着我找你的爹你咋哭着咋不行。你这个不不行哦这都说你妈高兴你我来我如果来他们就弄你咋的。စစ်ပေးဆောင်တွေအနေနဲ့စခန်းပြင်ပကိုထွက်ပြီးလောက်ကင်စားတော့ဖို့ကလည်းရခိုင်မှာအလောက်ကင်ရှားပါလွန်းတာကြောင့်ရေရှင်မှာအငယ်ပေနဲ့ကြုံတွေ့ရနိုင်တယ်လို့ပြောပါရယ်ရဲရွာအနေအနာနဲ့တောတောင်တွေမှာစစ်ကောင်စီကမိုင်းနဲ့စစ်လက်နဲ့အကျဉ်းချံပစ္စည်းတွေကိုရှင်းလင်းပေးတော်မျိုးမရှိသလိုလူနေကြီးွာတွေနာစစ်ကောင်စီတပ်စခန်းတွေတက်ဆင်းနေထိုင်နေတာကြောင့်လုံခြုံမှုအာမခံချက်မရှိဘဲရခိုင်နဲ့ရှင်းပြည်နယ်ဘလက်ဝမြို့နယ်တွေကနေရမပြောင်းနိုင်သေးတဲ့စစ်ပေးဆောင်ဦးရေဟာ6,000လောက်အထိရှိနေသေးတယ်လို့ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးယုံ UNHCR ကထုတ်ပြန်ထားပါတယ်။ရှမ်းပြည်နယ်တောင်ပိုင်းဖက်ခုံမြို့နယ်အတွင်းဂရင်းနီစစ်ပေးဆောင်တချို့ခိုလုံနေတဲ့ရွာ၃ရွာမှာလသားအရွယ်ကလေးတွေအပါအဝင်လူအတော်များများမှာအရေးပြားကူးစက်ရောဂါတစ်မျိုးဖြစ်ပွားနေကြပါတယ်။ဘလို့ရောဂါမျိုးလဲအခြေအနေတွေကရောဘလို့မျိုးရှိနေတာလဲဆိုတာကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လင်းမြကစူးစီးထားပါတယ်။ဖေခုံမြို့နယ်တိကျိတ်ကျေးရွာအုပ်စုကဖိုးစုံလေဒူခေါခေါတလုကျေးရွာ၃ရွာမှာဒီရေပြားရောဂါကူးစက်မှုဖြစ်ပွားနေတာကိုတွေ့ရတယ်လို့ကရင်အမျိုးသမီးအစည်းအရုံးကကွင်းစင်လစ်လာရေးအဖွဲ့ရိစီကနေသိရပါဗါတယ်။
เอดีเจียวมาลู่อู้ยคนในยาจอชีบีพี่ป้าตุเตียงอาจะวันจีชินีราจาลู่อู้ยเย็นนั่งเสียขายนมแล้วฮะไอ้ยี่พี่ย่อการุพี่ป้าหนีราบะพี่ป้าตุรีเดียมาลาตาอยู่กับลิงเอรุมยาบีกูตายาเขเรเชนิมิวมาชีเดลูกวินเซนเลลายีพวกกาดาวินชีตุรีกาแกนรัมรีทันกูเปียวไปเลยแล้วลู่จีเดียขาจ้ารอโอ้ตัวยาเย่เปียวมาชูแต่เราอยู่ทางนี้แม่กวยหลังหลุดแล้วมันจะตะปูมีไรท่าพี่ยอมมาหาเลยหาพี่ยอมมาจะช่วยหลุดเลยสุดอันหาซีบงสามีบอกซีป้าพี่ยอมมาคุยอะไรสิ่งอยู่เลยช่วยอะไรบอกน้องสุดว่าคลิ้งเงี้ยดีจะพี่ไรพี่ไรจะช่วยสิเลยพี่มาหนักหรอพี่พี่ยอมมาชี้ใจเลยคลิ้งเงี้ยเลยชี้เลยตัวคลิ้งเงี้ยเลยขยันจะเราอยู่ที่อันมาเลยทักทีเราตัวกูบลูมิโอกูพยายามเลยไม่ซีบูสุดหาอยู่แล้วแต่ว่าเราหนีไม่ได้บอกน้องโยกาพี่ป้าหนีได้เจียวตัวอย่างเดียวมาเสียไปแค่แต่คุ้มสินีไปแม่แต่ย้อนได้ตัวอย่างแล้วไปไม่รู้มาแล้วมาเสด็จยิ่งแค่ไหนจ้าเสียไปแค่กูไม่ตัวอย่างไหนจะบุรุษแกยังมีตัวมีสิโยกาจะวิ่งสุดดูกาเปลี่ยวไปเลยบุญดีท่านแล้วก็ชอบตัวเล็กแค่เช่นเดียวตัวบุญหลับแค่เช่นเดียวหามีเลยสิเดียวตัวกลิ้งเงี้ยเลยกูสามีขึ้นมาแต่ตัวสิ่งที่บอกดีใจมาเราสิ่งที่เราบอกเนาะเดี๋ยวดีใจสิ่งที่เราตัวผู้รับว่าในแค่แค่สิ่งเราอามาจะมาอยู่สมุนเนี่ยก็เจอสิ่งเราบอกเราได้แล้วมีโอเคแค่สิ่งที่หาได้ตัวอย่างเราบอกเนาะเอ้ยยกากูเสพปานี่ได้จีวารีมาโมเบียลไว้ก่อนเนี่ยเพคงก้าสั่งช่องตัวช่วยลายเอาสั่งช่องนี้จาราชิบาร์เลยสักคำสิละเอาขันจังดูเลยแต่มาอุสังอภัยกันแล้วแม่โมสบานเนี่ยนุสบารีตัวเชคันยีนุสบาร์จีนงกูจะคนติงคุยแต่มาไล่ไปเลยทีลมยุติมาหมู่ฮะไม่รู้มาเล็กขนาดยามาชีเดลูสักคำสิเอลูยะฮะช่วงจีช่วงอังลูสังนี่รับเชตเดลูจังดูเรก้าเปลี่ยนทางวิพันไล่ไปเลยအပြင်းဆုံးကိုတော့တန်လွင်ထိုင်းသတင်းဌာနကကုတီဟာသတင်းပေးပို့ထားပါတယ်စစ်ကောင်စီလက်အောက်ခံတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဦးဆောင်အဖွဲ့ကလာမယ့်2023မိုးစဘာနဲ့2024နှွေစဘာတို့ကိုစဘာတင်းတရားလင်းအခြေခံရည်ညွှန်းစဘာစင်းတို့အဖြစ်68သိန်းခွဲသတ်မှတ်တယ်လို့ပြီးခဲ့တဲ့အောက်တိုဘာလ10ရက်နေ့မှာထုတ်ပြန်ပါတယ်အခြေခံရည်ညွှန်းစဘာစင်းတို့သတ်မှတ်ရတာဟာတောင်သူလယ်သမားအခွင့်အရေးကာကွယ်ရေးနဲ့အကျိုးစီးပွားမြင့်တင်ရေးဥပဒေပါပြဋ္ဌာန်းချက်တွေနဲ့အညီတောင်သူလယ်သမားတွေအတွက်တင့်တင့်မျှတာတဲ့စင်းတို့နဲ့ဈေးကွက်ဖြစ်အောင်ထုတ်ပြန်ရတာလို့ဆိုထားပါတယ်ဒါအပြင်ဈေးကွက်ပေါစီဟာအခြေခံရည်ညွှန်းစဘာစင်းတို့အပေါ်မှာရှိနေပါကဈေးကွက်ပေါစီအတိုင်းဝယ်ယူရမှာဖြစ်သလိုဈေးကွက်ပေါစီဟာအခြေခံရည်ညွှန်းစဘာစင်းတို့အောက်ရောက်နေပါကအခြေခံစင်းတို့အတိုင်းဝယ်ယူရမယ်လို့ထုတ်ပြန်ချက်မှာဖော်ပြပါတယ်တောင်သူလယ်သမားတဦးကတော့အခြေခံရည်ညွှန်းစဘာစင်းတို့တတ်မှတ်မှုဟာတောင်သူတွေကိုအရှုံးပေါ်အောင်လှုံ့ဆော်နေတာဖြစ်တယ်လို့တန်လွင်တိုင်းကိုပြောပါတယ်ဒီဈေးနဲ့ဆိုတော့လယ်သမားအကျိုးစီးပွားတော့တကယ်ဆုတ်လုပ်ပြီကျွန်တော်ဒီမှာကြတော့စဘာ100ဆိုလို့ရှိရင်ဟိုတင်းတော့နှစ်ဧကစာလောက်မှစဘာ100ပြည့်တယ်ဧကကိုအတင်း50လောက်ပဲထွက်သွားအငယ်ကအတေကဆိုလို့ရှိရင်၄သိန်းပတ်ချက်လေတော့ကြာ၄သိန်းပတ်ချက်လေဆိုလို့ရှိရင်ဆိုရင်စဘာကတေက50ပဲထွက်မှာဆိုလို့သူတို့ကမှပြီးလာဆိုရင်3သိန်း9000ကျော်ပဲရအောင်ဆုံးပေါ်ရောစဘာဆိုင်ပြူရမှာစေကောင်စီလက်ထက်တွင်းအားစုစီအစမတန်မြင့်တက်နေတာအထွေထွေကုန်ကြစိတ်တွေကြီးမြင့်နေတာအပြင်ရှားဒီဥရုနဲ့သဘာဝဘီရီကြောင့်လည်းစဘာထွန်းလုံးရောကျနေတဲ့အခြေအနေမှာအခုလိုအနေစင်းလုံးသတ်မှတ်တာလုံးဝမဖြစ်သင့်ဘူးလို့သူကပြောပါသေးတယ်နောက်ထပ်တောင်သူလယ်သမားတို့ကလည်းစိုက်ပျိုးစည်းတွေမြင့်တက်နေချိန်မှာအခြေခံရည်ညွှန်းစဘာစင်းတို့ချက်ခွနသိန်းခွဲသတ်မှတ်မှုအပေါ်မယုံနိုင်စရာဖြစ်ရသလိုတောင်သူတွေအရှုံးကြီးရှုံးမဲ့အခြေအနေဖြစ်တယ်လို့တန်လွင်တိုင်းကပြောပါတယ်နင်နာတဘောဆက်စားနေရဘလူမလည်းချိန်ဆလိုပြောစိုက်စေးဝုံတင်းဝဲစီဒီပါလေအကုန်လုံးဆက်စားနေရပေါ့လေစီးရတလောက်ကြီးမှားနေတာဒီလိုဘလူလောက်ပြီးတော့ရင်ဒီစဘာစီတလောက်နဲ့ဆိုဘလူလူဖြစ်တော့မလဲဘလူလောက်စားတော့မလဲခုနသိန်းခွဲဘာမှလုံးမရဘူးဒီကောက်ဒီငါ6သိန်းတော့ပုံမှန်တူကုန်နေဆက်ပြီးစဘာစီနဲ့ဆိုနဲ့ဆိုတွက်ကြည့်ပေါ့စဘာလေးလူဖြစ်သွားရင်ဘိုးဆူပါရောတာလေလောက်ကြည့်လဲသူတတ်မှားတယ်ရှုံးနေပေါ့ဒါအပြင်ရင်ညွန်းစဘာစင်းလုံးတွေတတ်မှတ်ရမှာမြေပြင်မှာဖြစ်ပေါ်နေတဲ့စိုက်ပျိုးစည်းတွေကိုကွင်းစင်းလေ့လာပြီးမှတွက်ချက်ပဲစစ်ကောင်စီအလို့ကြောင့်ကုန်စည်းနှုံးတွေချာဆင်းနေတဲ့ပုံစံနဲ့တွက်ချက်တာဟာတောင်သူတွေကိုရှုံးသက်သက်ရှုံးအောင်လှုပ်ဆောင်နေတာဖြစ်တယ်လို့တောင်သူလယ်သမားတွေကဝေဖန်ကြပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။